မြန်မာနိုင်ငံစစ်တပ်ဟာသူတို့အာဏာတည်မြဲရေးအတွက်ပြည်သူတွေကိုလူသားချင်းစာနာမှုမရှိဘဲလေကြောင်းကနေဘုံကျဲပြီးအစုလိုက်အပြုံလိုက်တပ်ဖြတ်တဲ့အထိအခြေအနေဆိုးဝါးနေပြီလို့နယ်သာလန်နိုင်ငံရောက်မြန်မာပြည်သားတွေကပြောလိုက်ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။နှွေဦးတော်လိုင်းရင်းမှာကြဆုံးသွားခဲ့ရတဲ့ကိုဇီယာတော်ကိုဂျင်မီတို့ပါဝင်သူရဲကောင်းတွေကိုဂုံပြူပြီးအမတ်တရရိုက်ကူးတင်ဆက်တဲ့မြို့ပြပျောက်ကြားရုပ်ရှင်ဇာတ်ကနယ်သာလန်နိုင်ငံအမ်စတာဒမ်မြို့မှာရန်ပုံငွေအဖြစ်ပြသချင်းအခုလိုပြောလိုက်တာပါစစ်တပ်က62ခုနှစ်ကနေစပြီးတော့သူတို့တိုင်းပြည်ကိုအုပ်ချုပ်ဖို့အတွက်သူတို့လုံတင်လုံနိုင်တာတွေကိုသူလှုပ်လာတာဒီနေ့ချိန်မှာဆိုရင်လူကိုလူလို့တောင်းမိမိမင်းနဲ့တပ်ဖြတ်နှိပ်စက်ပြီးတော့ဘုံတွေကျဲပြီးတော့သူတို့အာဏာရဖို့အတွက်လှုပ်လာတာကျွန်တော်တွေ့ရမှာပါကျွန်တော်တို့တွေအားလုံးကအတီးဒီဒေတာအတီးဒီမှာညီညွတ်ရေးတိဆောက်မယ်တဘောရားညှိပြီးတော့တိုက်မယ်ဆိုလို့ရှင်တော့ကျွန်တော်တိုက်ပွဲဟာမြန်မြန်ဆန်ဆန်နဲ့အောင်မြင်သွားမယ်လို့ကျွန်တော်ယုံကြည်ခံထားပါတယ်လက်မှတ်တစ်စောင်ကို10ယူရိုနဲ့ရောင်းချပြီးရန်ပုံငွေရုပ်ရှင်ပွဲကိုပြသတယ်လို့နေဦးရန်ပုံငွေတိုင်းသားရိုးရာအစားတောက်ရောင်းချပွဲတွေလည်းပြုလုပ်ခဲ့ကြတာပါပြပွဲလာရောက်သူတွေဘက်ကလည်း PDF ယောက်ျားတပ်သားတွေအပါအဝင်စီရီယန်အနေနဲ့နေ့စဉ်ဆန္ဒပြနေကြသူတွေကိုလေးစားတာကြောင့်လာရောက်ကြိရှိကြတာလို့ဆိုပါတယ်ဒီကျွန်တော်တို့ရဲ့ຫນွေဦးတော်လိုင်းရေးမှာပေါ့နော်ဒီမြို့ပြပျောက်ကြားတွေဟာလည်းအရင်အရေးကြီးတဲ့ခန်းကဏ္ဍမှာပါဝင်လာတာရယ်နောက်တစ်ခုကြာဆုံးသွားကြတဲ့ဒီမြို့ပြပျောက်ကြားတွေကိုဟိုဂုံပြူတဲ့အနေနဲ့ရယ်မြန်မာနိုင်ငံသားတယောက်အနေနဲ့ဒီလိုပွဲမျိုးလာရောက်ကြိရှိတင်တယ်လို့ထင်တဲ့အတွက်ကျွန်တော်လာရောက်ကြိရှိတာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီဇာလန်းလေးကြီးလိုက်တော့ရန်သူတွေကပြတ်ပြတ်သားသားနဲ့ကျွန်တော်တို့ကိုချေမိုးနေသလိုကျွန်တော်တို့ကတော့ဇွဲနဲ့နှစ်ဘဲနဲ့ခုမှပါခွေခုခံစစ်ကိုကြိုးစားနေကြတော့ဖြစ်ပါတယ်နောက်ချိန်ထဲမှာပဲဒီလိုလူငယ်တွေကတက်ဆွန့်ဆံပြားမြန်မာပြည်ရဲ့အနာဂတ်ကိုကြိုးစားနေကြတာတွေ့တော့ဝမ်းသာပါတယ်ကျွန်တော်တို့အသက်ရွယ်ရောက်လာပြီးဖြစ်တဲ့ဆင်းဆင်းရှင်းအုပ်စုတွေကတော့ဒီကနေ့ຫນွေဦးတော်လိုင်းရေးလူငယ်တွေကိုဘယ်လိုလမ်းကြောင်းပါမုတ်ကညာမလဲဆိုတော့ကျွန်တော်အမြဲတမ်းကြိုးစားနားထောင်ကြိုးစားရေးကြိုးစားပြီးတော့လမ်းကြောင်းရှာနေပါတယ်သူကျေးဇူးတင်ပါတယ်အားလုံးနယ်သာလန်နိုင်ငံရောက်မြန်မာပြည်ဘွားတိုင်းရင်းသားတွေဟာအခုလိုຫນွေဦးရန်ပုံငွေရုပ်ရှင်ပြပွဲတွေအပြင် NUG PDF CDM နေနဲ့စစ်ပြေးဒုက္ခသည်တွေအတွက်ရန်ပုံငွေရှာပွဲတွေဆက်အနာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေကိုလည်းပြုလုပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူးပါ